ရန်သူတွေနဲ့ရင်ဆိုင်ရှင်ပြိုင်တဲ့နေရာမှာစိတ်တဆက်ဆင်ရေးအဓိကကျပါတယ်။အထူးသဖြင့်စစ်မှတ်ရေးရာကိစ္စရပ်တွေမှာပို့ပြီးတော့အဓိကကျပါတယ်။ဒါကြောင့်မလို့စိတ်တဆက်ဆင်ရေးနဲ့သက်ဆိုင်တဲ့အကြောင်းအရာတချို့ဒီကနေ့မျှဝေပေးသွားချင်ပါတယ်။လက်ရှိမြန်မာတပ်မတော်အနေနဲ့ရှမ်းမြောက်ဒေသဘက်မှာအကြမ်းဖက်ဖွဲ့စည်းနေရင်ဆိုင်နေရပါတယ်။ဒီနေရာမှာအကြမ်းဖက်လို့သုံးနှုန်းထားတဲ့အကြောင်းရင်းရှိပါတယ်။PDF ဆိုတဲ့အကြမ်းဖက်ဖွဲ့စည်းတွေကိုနတ်ဆကအစိုးရအနေနဲ့အကြမ်းဖက်အဖြစ်ကြေညာထားပြီးဖြစ်ပါတယ်။ဒါကြောင့်မလို့အဲ့ဒီအကြမ်းဖက်ဖွဲ့စည်းတွေနဲ့ပူးပေါင်းဆောင်ရွက်တဲ့ဘက်အဖွဲ့စည်းကိုမဆိုကျွန်မတို့အနေနဲ့အကြမ်းဖက်လို့သတ်မှတ်ပိုင်ခွင့်ရှိပါတယ်။အဲ့ဒီအကြမ်းဖက်အဖွဲ့စည်းတွေကအဓိကအဖြစ်တော့မီဒီယာတိုက်စစ်ကိုဖွင့်ပြီးတော့မီဒီယာနဲ့လှုပ်ဆော်တဲ့စိတ်တဆစ်ဆင်ရေးတွေကိုဆောင်ရွက်ပါတယ်။ဥပမာပြောရလို့ရှင်တမ်မတော်ရဲ့စခန်းကိုတချို့သူတို့ခေတ္တခဏရယူသွားတာမှတ်ပါတယ်။နိုင်ငံတော်ရဲ့သတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်လည်းဒီကိစ္စနဲ့ပတ်သက်ပြီးသတင်းထုတ်ပြန်ပြီးဖြစ်ပါတယ်။အဲ့လိုစကန်ကောတချို့လလောခံလိုက်ရတာနဲ့ပတ်သက်ပြီးတော့သူတို့တွေအနေနဲ့ဘယ်မြို့ကြီးတစ်မြို့လုံးကိုတော့ဘယ်လောက်အတိုင်းအတာထိထိ ंछ ုပ်ထားနိုင်ပါပြီဘယ်အတိုင်းအတာထိထိ ंछ ုပ်ထားနိုင်ပါပြီတိမ့်ပိုက်ထားနိုင်ပါပြီဆိုပြီးတော့ဝါဒဖြန့်ချီတာမျိုးတွေရှိတယ်။အဲ့တော့သူတို့ကအမှန်တကယ်အဲ့ဒီနည်းမျိုးတွေကိုစိုးမိုးနိုင်ပြီးထိ ंछ ုပ်နိုင်ပြီဆိုရင်သူတို့အဖွဲ့အစည်းတွေရဲ့အကြီးအကဲတွေကိုတော့အဲ့ဒီနေရာမှာအခြေချနေထိုင်ခြင်းရှိမရှိအဲ့ဒီဟာကိုကြည့်ချင်းအပြင်ခင်ဗျားတို့အဖြေပေါ်မှာပါနောက်တစ်ခုကတက်မတော်သားတွေကိုစီလီယံလုတ်ပါဆိုပြီးတော့ဝါဒဖြန့်ချီလာတယ်။စီလီယံလုတ်လို့ရှိရင်ဘယ်လိုပုံစံထားမယ်၊စုတော်ငွေဘယ်လောက်ချင်းမြင့်မယ်ဆိုပြီးတက်ပုံတွေချိုက်ပြီးဝါဒဖြန့်ချီတာမျိုးတွေရှိတယ်။အဲ့တော့ခင်ဗျားတို့စဉ်းစားကြည့်တက်မတော်ကိုမုန်းလို့မှပုံကန်တော်လန်နေတဲ့လူတွေကတက်မတော်သားတွေကိုချစ်တယ်လို့ပြောတာခင်ဗျားတို့ယုံလား။ဒါကတပိုင်းဒီကနေ့ဆိုလို့ရှိရင်အဲ့တော့တက်မတော်သားတွေနဲ့ဒီတက်မတော်ထောက်ခံသူတွေအနေနဲ့ဒီလိုသူတို့ဘက်ကစိတ်တဆစ်စီနဲ့ပတ်သက်ပြီးပြက်ပြားအောင်ဝါဒဖြန့်ချီနေတဲ့အပေါ်မှာဘာတွေပြန်လို့တင်လဲ၊ဘာတွေတုံ့ပြန်တင်လဲဆိုတဲ့နေရာမှာအချက်နှစ်ချက်ရှိပါတယ်။နံပါတ်1အနေနဲ့သူတို့ရဲ့အသုံးပြုနေတဲ့အဲ့ဒီဝါဒဖြန့်ချီရေးပြည်ရည်တွေနဲ့ပတ်သက်ပြီးတော့ကောင်းကောင်းနားလည်ထားဖို့လိုပါတယ်။သဘောပေါက်ထားဖို့လိုပါတယ်။နောက်တစ်ခုအနေနဲ့ကတော့ကျမတို့ပြန်ပြီးတော့တန်ပြန်စိတ်သက်စစ်စီတွေပြန်လုပ်ဖို့လိုပါတယ်။အဲ့တော့အကြမ်းဖက်တွေကိုနှိမ်နင်းတာဖြစ်တဲ့အတွက်ကြောင့်မလို့အကြမ်းဖက်တွေကိုနှိမ်နင်းတဲ့နေရာမှာမတရားဆိုတာမရှိပါဘူး။ရုရှား-ယူကရိန်းပဋိပက္ခမှာသူတို့လည်းတစ်ဖက်နဲ့တစ်ဖက်စစ်ရေးအသာစီရတဲ့ရုပ်သံဗီဒီယိုဖိုင်တွေကဘာတိချပြတာခင်ဗျားတို့လည်းအားလုံးကြည့်ဘူးပြီးသားဖြစ်မှာပါ။အဲ့နောက်တစ်ခုကကြတော့အခုလက်တလို့ဆိုလို့ရှိရင်အစ်ရဲအနေနဲ့ဒီ Hamas အကြမ်းဖက်အဖွဲ့အစည်းတွေကိုနှိမ်နင်းတဲ့ရုပ်သံဗီဒီယိုဖိုင်တွေကဘာတိအောင်ချပြတာမျိုးတွေလည်းရှိပါတယ်။အဲ့တော့ဒီလိုမျိုးနိုင်ငံကြီးတွေတောင်မှအကြမ်းဖက်တွေကိုပေါ်ပေါ်တင်တင်နှိမ်နင်းနေတာအသေးတာပဲ။ကျွန်တော်တို့မြန်မာတပ်မတော်အနေနဲ့အကြမ်းဖက်အဖွဲ့အစည်းတွေကိုနှိမ်နင်းတာကိုရုပ်သံတွေဗီဒီယိုတွေမှတ်တမ်းတွေဓာတ်ပုံတွေချပြတင်ပါတယ်။နောက်တစ်ခုကကျတော့ Israel ဝန်ကြီးချုပ်ပြောထားတဲ့စကားတစ်ခုရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအင်တာဗျူးတစ်ခုမှာဖြေသွားတာပါ။အကြမ်းဖက်အဖွဲ့အစည်းတွေကိုမတုံ့ပြန်မဲ့နေတာအသေး။အဲ့ဒီအကျန်းဖတ်မှုကိုအညံ့ခံတာနဲ့အတူတူပါပဲတဲ့အဲ့တော့အကျန်းဖတ်တွေကိုတုံ့ပြန်မှရပါမယ်တံပြန်မှရပါမယ်သူတို့နဲ့ထိုက်တန်တဲ့တုံ့ပြန်မှုတွေထပ်ပို့ပြီးတော့တာလွန်ပြီးတော့တုံ့ပြန်မှုလိုပါတယ်ဒီလိုတုံ့ပြန်မှုတွေကိုလည်းပြည်သူတွေအနေနဲ့တခဲနဲ့ထောက်ခံကြိုးစားလျက်ရှိပါတယ်ကျေးဇူးတင်ပါတယ်ကျွန်မတဇင်ဦးပါ